အခုတခါရုပ်ရှင်ဥပဒေကိုခင်းနဲ့ညီအောင်ပြင်ဆင်ရေးဆွဲမယ်ဆိုတာကိုပြောပြချင်ပါတယ်။ဥပဒေရေးဆွဲတာနဲ့ပတ်သက်ပြီးပြီးခဲ့တဲ့ဩဂုတ်လတည်းမှာမြန်မာရုပ်ရှင်ဖွံ့ဖြိုးတိုးတက်ရေးဖိုရမ်ကိုရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။အဲ့ဒီဖိုရမ်မှာဥပဒေအသစ်ပြင်ဆင်ရေးဆွဲဖို့အပြင်ရုပ်ရှင်လောကကအတက်မွေးဝမ်းကြောင်းပြုလုပ်သူတွေကိုစာချုပ်ချုပ်ဆိုပြီးစနစ်တကျအလုပ်လုပ်ကိုင်မှုအစရာတွေကိုဆွေးနွေးခဲ့ပါတယ်1996ခုနှစ်ခရဲကရုပ်ရှင်ဥပဒေရှိခဲ့ပေမဲ့အခုခေတ်နဲ့လျော်ညီအောင်လုပ်ကိုင်မှုလိုအပ်တာကြောင့်ပြင်ဆင်ရမှာဖြစ်ပြီးလက်ရှိအချိန်မှာတော့ရုပ်ရှင်လောကသားတွေဘက်ကပြင်ဆင်ချင်တာတင်ပြချင်တာတွေကိုတစ်လအတွင်းတင်ပြရမှာဖြစ်တယ်လို့ရုပ်ရှင်လောကသားတဦးဖြစ်တဲ့ဦးစာကနာကပြောပါတယ်ဒီရုပ်ရှင်ဥပဒေသစ်ထွက်ပေါ်လာရင်လည်းဥပဒေပေါ်လေးစားလိုက်နာဖို့နဲ့ဥပဒေကိုတကယ်အသက်ဝင်အောင်လုပ်ရလားဆိုတာစောင့်ကြည့်ရအောင်ပါ